American ပြည်ထောင်စုရဲ့မြို့တော် Washington မှာဇူလိုင်လ18ရက်စနေနေ့က baseball ပွဲကိုပြည်သက်ထောင်နဲ့ကြီအားပေးကြည့်ရှုနေကကွင်းပြင်မှာပြက်ကတ်မှုဖြစ်ပွားခဲ့ပြီးပြည်သက်တွေဝယုံသုံးကားထွက်ပြေးခဲ့ကြပါတယ်။အပြင်ဘက်ကတနက်တန်10ကျပ်လောက်ကြာရတဲ့အချိန်မှာကစားသမားတွေလည်းကွင်းပြင်ကိုထွက်ပြေးခဲ့တာကြောင့်ကစားပွဲရပ်တန့်သွားခဲ့ပါတယ်။ပြက်ကတ်မှုအပြီးမိနစ်ပိုင်းအတွင်းမှာပဲ Washington National Baseball အသင်းရဲ့တရားဝင် Twitter အကောင့်ကနေအမျိုးသားဥယျာဉ်ရဲ့တတိယဝင်ပေါက်အနည်းမှာပြက်ကတ်မှုဖြစ်နေတယ်လို့ရေးသားခဲ့ပြီးပြည်သက်တွေကိုကွင်းအပြင်ထွက်ကြဖို့စော်ဩခဲ့ပါတယ်။ Washington National အသင်းနဲ့ San Diego Press အသင်းရဲ့ပွဲစဉ်ကိုလာပြီးအားပေးကြတဲ့ပြည်သက်တွေဟာရဲကားတွေရဲ့မီးရောင်နဲ့အိုအောတန်တွေကြားရတဲ့အချိန်မှာကွင်းအပြင်ကိုထွက်ခွာကြဖို့ကြေညာခဲ့ပါတယ်။တနက်တန်ကြားတဲ့အချိန်မှာအပြင်ကိုစုပြုံတိုးဝေထွက်ကြတာကြောင့်ပြည်သက်တို့ထိခိုက်ဒဏ်ရာရခဲ့ပေမဲ့တချို့ကတော့ပွဲကြေညာသူရဲ့မြေတားရက်ခံမှုကြောင့်ထိုင်းကုန်တွေမှာဆက်ထိုင်နေခဲ့တယ်လို့အဲ့ဒီဘေ့စ်ဘောပွဲမှာရောက်နေတဲ့ AFP သတင်းတောက်ကပြောပါရယ် Washington DC တောင်ပိုင်းရေတပ်ဝင်းနဲ့ကက်ရက်ကအမျိုးသားဥယျာဉ်ရဲ့အပြင်ဘက်မှာလူနှစ်ယောက်ပြစ်ခတ်ခံခဲ့ရတာဖြစ်ပြီးအခင်းဖြစ်နေရကိုရဲအရာရှိတွေရောက်နေပြီလို့ရဲတပ်ဖွဲ့ကဆိုပါရယ်နောက်ထပ်လူနှစ်ယောက်ပါပြက်ကတ်ခံခဲ့ရတာဖြစ်ပြီးတနက်ဒံယာတွေနဲ့စေးရုံဘက်ကိုထွက်ပြေးသွားကြောင်းထုတ်ပြန်ခဲ့ပါတယ်။အခုဒီကိစ္စကိုဆက်ပြီးစုံစမ်းနေပါတယ်။နောက်ထပ်ချင်းချောက်တာမျိုးမရှိနိုင်လောက်ဘူးလို့ထင်ပါတယ်လို့ဆက်လက်ပြောကြားခဲ့ပါတယ်။